ကငါတို့ van လဲနိုင်ပြီဆိုတော့နော်ပြောတာပေါ့လေအခုမှပဲအားစေးတစ်ခွက်တောက်လိုက်တယ်လို့ခံစားမိတာမဟုတ်လို့ရှိရင်မရလိုက်ကိုဆဲနေရတယ်ကုရုပ်ကဥတနာကြာနေတာနော်အာကုတူတွေများလို့မုတ်ကကောင်းနေတာမဟုတ်လေသိမလားနည်းနည်းဆိုလေထိကလေးဆိုဆေးချင်တဲ့အော်ချင်တဲ့ဟောက်ချင်တဲ့ဒီလိုဖြစ်နေတာပေါ့လေအခုမှပဲနေရထိုင်ရတာစင်ပြေတော့တယ်တကယ်တော့ငါတို့မြန်ပြအခုလိုချစ်ချွန်ကြတဲ့ဘုတ်ကလမဖြစ်နေတဲ့ချိန်မှာပေါ့နော်ဒီလိုအလင်းတန်းရတွေတွေ့လာပြီဆိုတော့ရွှေလိုဥဝင်လိုကာထားရမယ်လေသိမလားဝမ်းရပေးတင်လေနော်ဒါတွေရရှားမရှားလေနော်အေးကိုကလေတကယ်ဆိုလို့ရှိရင်ပေါ့နော်မြန်ပြီအတွက်ဘာမှမလုပ်ပေးနိုင်ပါဘူးပွားပေးကန်ချင်မှမကောင်းလို့ခြောက်နေတာပါပေါ့လေနော်လောက်ဝထိုးဆိုင်မှအယူရောက်နေပါပြီဒီမှာပလိုက်နေလေတပြားချမှလည်းတော့မတူပါဘူးဆိုမှပဲဒါမှမဖြစ်နိုင်တော့ပါဘူးဒီဘွားမှာတော့နော်အမအင်္ဂလိပ်စာအကြောင်းတက်တာတော့မှ3နှစ် celebrity တော့မပြောတတ်ပါဘူးဆိုမှပဲနားလေမလားတကယ်တော့ငါတို့မြန်ပြီသူလူထုတွေကမတော်တာမဟုတ်ပါဘူးမတက်တာမဟုတ်ပါဘူးဒီလိုမတော်အောင်ဒီလိုပညာမတက်အောင်လှုပ်သွားတဲ့သူကတန်းပြအုပ်ချုပ်မင်းလို့ဒရောင်းစားတွေကြောင့်ငါတို့ဒီဘွားရောက်သွားတာနော်နိုင်ငံခြားမှာထွက်ခန်းကြည့်ပါလားနိုင်ငံခြားတော့အခွင့်အရေးပေးကြည့်ပါလားသိတယ်မလားအမလေးအာရှကြားဆိုတာငါတို့မြန်မာပဲဘေးမှမရှိဘူးအဲ့ဒါမှတ်ထားနော်အရင်တော့ငါတို့အာရှကြားဆိုတာငါတို့မြန်မာပဲလေနော်ငါတို့လိုအခွင့်အရေးမရခဲ့ဘူးလေသိတယ်မလားအေးအမတိုင်းပြည်အုပ်ချုပ်မင်းလို့သူကတက်တာဂျင်းနေပဲတင်းချမ်းကွာတစ်ဖက်ကန်းနေပြီလေအခုဒီအာနာလူလိုကောင်းနေတုံးနော်နေရာထိုင်ခုံတွေကသူတို့တူမတာကူအကောင်းတွေဖြစ်လို့ကောင်းနေတုံးလေသူတို့တွေကမသိမလားအပြန်ဆန်တွေဖြစ်နေကြတာသူတို့တွေကြီးပဲငါတို့လူငယ်တွေအဲ့ဒီကြားမှာလမ်းတွေပျောက်သွားကြလေနော်အဲ့ဒီ van တာခုချိန်မှာမြန်မာပြည်မှာနေကြည့်ပါလားအခုလိုအောင်ပြမှာမဟုတ်နိုင်ငံကုံဆောင်လေးဖြစ်လာစရာအကြောင်းမရှိဘူးလေသိတယ်မလားအဲ့ဒါကအရင်မြစ်ကငါတို့မြန်မာပြည်သူလူထုတွေမရခဲ့ဘူးလေနော်သူတို့စစ်ဗိုလ်ချုပ်အဲ့ဒါပြောလို့ရှိရင်ယူရကငါ့ကိုအဲ့ဒါမပြောပါနဲ့ဆိုရင်မခဏခဏတားနေကြငါရက်စောင့်ပြီးကတ်လို့ပြောတာပေါ့လေနော်ဒီလိုမျိုးအသွေးတွေဝင်လာလို့လေဟိုကိစ္စဒီကိစ္စအကုန်လုံးစစ်ဆက်မှုအားလုံးကတိုင်းပြည်အုပ်ချုပ်မင်းလို့လေတရောင်းစားတွေကြောင့်ပဲနားလေမလားကဲထားလိုက်တော့အရင်ပြောနေတာဒီနေ့ကပေါ့နော်မို့တခွင်ကဒီမှာသူ့အကြပဲကိုကပြုံးနေရတာလေငါနဲ့ညားရီတော့ပိုကောင်းမှာပေါ့လေသိမလားဒါပေမဲ့ကိုကမမီတဲ့ပန်းကတော့မခိုးတော့ပါဘူးအေးမုတိတာပဲပွားပါမယ်နောင်ပွားကြမှာပဲဆွတ်တောင်းလိုက်တော့မယ်လေကဲဘိုင်